ယေရှုခရစ်တော်၏နာမ၌မိသားစုများညီကောင်မတော်များအားလုံးမင်္ဂလာပါဆရာမြင့်ဆွေ page ကနေကြိုဆိုပါတယ်ဆရာမြင့်ဆွေ page ရဲ့ Sunday Sermon တင်ဝင်ညဒေသနာအစီအစဉ်ကနေအရောက်တိုင်းကိုနာမတော်၌ကြိုဆိုပါတယ်နှုတ်ကပတ်တော်ကိုကြားနာခံယူစင်ချင်းတည်ဆောက်ပြီးတော့တက်တာထဲမှာဝင်ခံဖို့အတွက် online ပေါ်မှာတက်ပြီးဆရာမြင့်ဆွေ page ကိုဝင်ရောက်ကြည့်ရှုနားထောင်ခံယူမဲ့ညီကိုထမအားလုံးနှုတ်ကပတ်တော်အဖြစ်ဘုရားသခင်ကောင်းချီးမင်္ဂလာသည်သင်တို့အပေါင်းအပေါ်မှာပြည့်စုံစွာတက်ရောက်ပါစေအာမင်ဒီညမှာကျွန်တော်တို့အတူတူကနှုတ်ကပတ်တော်ဆင်ခြင်တည်ဆောက်ဖို့နော်စကားလေးတစ်လုံးစကားလေးနှစ်ချောင်းရှိတယ်ဟလားလူတစ်ယောက်ကိုတဲ့သူဟာဘာလုပ်တယ်လဲဘသူလဲဆိုတာထက်သူဘလိုလူလဲဆိုတာကိုအရေးကြီးတယ်တဲ့နော်သူဟာဘလိုလူလဲသူဟာဘာလုပ်လဲအဲ့ဒါတွေထက်သူဟာဘယ်လိုလူလဲဆိုတာကိုအရေးကြီးတယ်သူဟာဘာလုပ်လဲသူဟာဘသူလဲဆိုတာအပြစ်မှန်ဘယ်သူလဲဆိုတာကကျောင်းဆရာဆရာဝန်ရှစ်နေကုန်တဲ့ပွဲစားတထေးပညာတတ်ပမောက်ခမြို့မြို့ပေါ့ပြင်သင်းဥဆရာဓမ္မဆရာအင်္ဂလိပ်ဆရာအမှုတော်ဆောင်တူရဲ့တပွေဝမ်းချောင်းအလုတ်ပညာပေါ်မှာသူဟာမလုပ်လဲနောက်ဘယ်သူလဲဆရာဝန်ဘသူရှေ့နေဘသူတရားသူကြီးဘသူအင်ဂျင်နီယာဘသူနမေရှေ့နမေရှေ့မှာဘယ်သူလဲမောင်မောင်ဦးမောင်မောင်ဥပရှင်နေဥပဒါပြောပေါ့ဘယ်လိုမဆိုအဲ့တော့သူဘာလုပ်လဲသူဘသူလဲဆိုတာထက်သူဘယ်လိုလူလဲဆိုတာအတွင်းသဘောဖြစ်သွားပြီသူဘသူလဲသူဘာလုပ်လဲဆိုတာအပြင်းအဲ့ဒါပြပန်းမှာမြင်ရတဲ့အရာအလုပ်လုပ်တဲ့အပြင်အရာဒါပေမဲ့သူဘယ်လိုလူလဲလူတစ်ယောက်ကသူဘယ်လိုလူလဲဆိုတော့ကြတော့အတွင်းရောက်သွားပြီအတွင်းသဘောဆရာဝင်ဘယ်လိုဆရာဝင်လဲအသပြားဆရာဝင်လားစေတနာဆရာဝင်လားရှင့်နေဘယ်လိုရှင့်နေလဲတရားမှုပြုတဲ့ရှင့်နေလားမတရားမှုပြုတဲ့ရှင့်နေလားအင်ဂျင်နီယာဘယ်လိုအင်ဂျင်နီယာလဲတကယ်တော့တက်ပြီးတော့မသေးချအလုပ်ကိုစနစ်ကြနော်စီမံခန့်ခွဲပြီးလုပ်တဲ့အင်ဂျင်နီယာလားပီပီအော့ဆိုလုပ်တဲ့အင်ဂျင်နီယာလားကျွန်တော်စောက်ဦးတယ်စောက်ဘူးတယ်နော်အင်ဂျင်နီယာတွေကခြင်းထက်ထက်သွားတာတွေခံရတယ်ဒီလိုမျိုးသဘောတွေပဲနော်ကျောင်းဆရာဘယ်လိုကျောင်းဆရာလဲတကယ်ပဲဒီဘက်သားမီးတွေအပေါ်မှာစေတနာစိတ်နဲ့သင်ပေးတဲ့ကျောင်းဆရာလားလူမျက်နာကိုကြည့်တယ်ဒီခေတ်မှာဆိုရင်เนาะကျောင်းဆရာဆရာမတွေကဟိုကျူရှင်တွေပြကြတော့เนาะကို့တန်းတွေကအတန်းသူအတန်းသားကို့ကျူရှင်မလာမထားဘူးဆိုရင်စာတဝင်လဲနှိမ်ထားတာတို့အစစ်နှိမ်ထားတာတို့ဒါမျိုးတွေခဏခဏကြားရတယ်လေအဲ့ဒါတွေကညင်းလို့မရတဲ့မြေပြင်ကလက်တွေ့အမှန်တရားတွေเนาะဒီသဘောတွေပဲဆိုတော့ဘယ်သူဘာလုပ်တယ်လဲသူဟာဘယ်သူလဲဆိုတာထဲဘယ်လိုလူလဲဆိုတာအရေးကြီးတာသဘောထားဓမ္မဆရာဘယ်လိုဓမ္မဆရာလဲဓမ္မဆရာတိတ်အရေးမကြီးဘူးနော်တင်းယောက်ဆရာဘယ်လိုတင်းယောက်ဆရာလဲအခုဓမ္မဆရာတွေတင်းယောက်ဆရာတွေဒီခေတ်မှာအကြီးအကျယ်เนาะအွန်လိုင်းပေါ်မှာလည်းတွေ့နေရတယ်မြေပြင်မှာလည်းတချို့နားနဲ့မဆောင်ကြားနေရတယ်မတရားမှုတွေဝိจิตတမတ်တဲ့အရာတွေเนาะမတရားမှုတွေအများကြီးပဲပြောမှဆိုရင်တော့ကို့ပေါင်ကို့လန့်ထောင်းတို့လို့ဖြစ်လိမ့်မယ်ဆိုတော့တင်းယောက်ဆရာဘယ်လိုတင်းယောက်ဆရာလဲတကယ်တိုးရိမ်ပေါ်မှာတိုးထိန်ကောင်းသဘောထားရှိတယ်တင်းယောက်ဆရာလားဒါမှမဟုတ်ရင်လေတင်းယောက်ဆရာအလုပ်ကိုလုပ်နေတဲ့ဝန်ကြီးအတွက်လုပ်နေတဲ့တင်းယောက်ဆရာလားအများကြီးပေါ့တနည်းအားဖြင့်တော့အဓိကပြောချင်တာသဘောထားအတွင်းသဘောထားအဲ့တော့ဒါနဲ့တကွာကျွန်တော်ကြုံလုံးနည်းနည်းလေးပြောမယ်လူတယောက်ရဲ့အဆင့်တန်းဆိုတာဘာလဲ
ดูดีเอาเส้นดันสวาบเลยแต่ช่วงปีนี้ตัดด่าเส้นดันเราขอปีนี้สุดาบวยได้ยาละบวยจะบวยนับบวยต้องบวยยาละทำมันเสียวันบวยยาละอินเจเนียร์บวยยาละแต่ช่วงปีสั่งสิ่งเส้นดันโอ้ปีสั่งโอ้ฉันด่าเราโอ้เส้นดันเราเท่นะบวยยาเองปีสั่งสิ่งเส้นดันสิ่งเราเท่นะฉันเอาเราดีลงมีนะมันสั่งอยู่เนาะปีสั่งสิ่งเส้นดันสิ่งจะมาสิ่งเดปีนี้ตัดบวยยาละเส้นดันสิ่งจะมาสิ่งเดเพราะฉะนั้นไม่ใช่แบบนั้นแต่เนี่ยเราต้องเนี่ยสาเรลูกว่าใส่ได้เส้นดันสิ่งนี้ได้ลูกเรื่อยใช่เลยเรื่องเราไม่เอาหูได้ไหมแต่แกใส่ตัวเราเลยอ่ะเส้นดันสิ่งนี้ได้ลูกเรื่อยใช่เลยฉะนั้นยังกูมาตะขาร้องอ่ะแท็กซี่สีดำแล้วจะยงจิตุเดียวเองตัวอะไรแบบน้องเอาไปทำไว้จ้องมองแบบมาหลังส่งเลยใช่เลยตุยกันส่งเลยน้องที่แบบก้าวเลยลาเรที่แบบก้าวน้องที่แบบก้าวเลยลาเรที่แบบก้าวเลยหลังตุยกันส่งเลยไอ้มาเจ้าก็เที่ยววันนี้ลำบากอีกทุกทีเลยยังไงล่ะยังไงสก้าววันที่ว่าเดี๋ยวนี้อะไรบ่เบี้ยเนาะแต่เนี่ยจอดแท็กซี่เลยงาสีรถไอ้แท็กซี่อ่ะจันโอ้งาเรนี่อ่ะกันยี่โน่จันโอ้เอาไปกันเราลืมไปมันนี่รอกันเรนี่อ่ะกันไอ้แบบกูเปลี่ยนไม่แท็กซี่เลยจันโอ้งาเรนี่รอแท็กซี่ใช่ไหมแท็กซี่เมาเนี่ยตู้เย่ไม่รู้ตู้มีป่าเลยตู้เย่สมนี้เดี๋ยวบ่เบี้ยเราตีน่ะละก็เลยเปลี่ยนเนาะมายังไงสรุปจงนี่เลยตัวเลยไอ้แบบว่าเราเสียชอบไปเลยตัวแท็กซี่เสียชอบไปเลยจังเลยพี่ธนามิชิบ่าวเลยตัวมีตัวมีแบบช้าพัสดุจะมามาหูด่าขี้เดช้าขี้เดมามาหูด่าแต่ไปรอสีละสโน่เอริสสวัสดิ์จังเลยแล้งส่งเลยดูกันแล้งส่งเลยอยากยันไปก้าเลยเอาเงินทั่วกันมีจังเลยชิมาก้าจีจีจีชิเดบ้าก้าเลยส่วนแลนด์ครูเซอร์ตั้งทองชีวิตไปเลยแลนด์ครูเซอร์ก้าแต่เทียมาสีไหนนะเนาะก้าแบบตั้งทองชีวิตไปเลยสรุปเนี่ยนี่จะบาบีอะไรการซื้อที่ตากาวนัวการซื้อที่ตาเต็ดนัวอะไรสรุปจนที่นั่นเลยไอ้ก้าติงนัทองจูเราสิเลยไหมเนาะอะไรมิวอะไรจันโอชิมาตัวนี้เนี่ยไอ้แลนทรีกันส่งเนี่ยนี่จูแล้วมาจีบบ้างไปบีชับอะไรตัวโด่งสุดแล้วมาเต็ดเนาะแล้วก็เต็ดมาฮัลโหลด่าเลยสรุปไอ้ก้าบอกว่าก้าบอกมาเลยอะไรเว้ยก้ามาเนี่ยลูเนี่ยตู้เย่มิวตุ้มีลาตัวละบาลามตีบ่าวเปล่าซึ่งบิดอกายุแล้วแหละก็ได้เลยจะบิดอกซึ่งบิดอกแล้วเปียป้าเวร่ะป้าเวร่ะแกแล้วจุดนกกาคาร์ยาก็งูตั้งสิบเดือนเลยอะป้าเวร่ะโอ้เมียนนกเป็นภาษาเมียนเปียนเมียนมาอยู่ไอ้ป้าโอ้บลาวเลยปัญญาไม่เป็นเส้นเลยทีเอ๊ะแล้วมาจีตคุณลงมาตัวการสีเดียบชีเดบุญสมโยเนี่ยนกกาเรียวเลยลงว่ามามาจีอามานาชามาจูอะไรสิ่งเดียเส้นดำชีอัตตาตัวเป็นจีเดกูจูตัวเป็ดจีเดกูตะโบเดตัวเป็ดจีเดดูดิชีเดตะชัวตะเทียราพี่ตะปะสันนะฉันตาราใส่ตะกาหูใส่กาเสียเราดอกใส่กาเนเน่ลูเราดอกมาไม่เข้าเนี่ยลูดิชีเดตะชัวปัญญาแต่ลูเปียวเดมานะฤทองล้วพี่ดอกมาเอ้งารู้ว่าบวยยะไปโดเต็งน้องป๊อกลูเสร้าออนไลน์ดังเงี้ยเลยสิ่งที่ว่าเลยท่านว่ามาเรื่อยท่องแล้วมันรู้สิ่งใดสิ่งนั้นไม่ใช่เรื่องลู่เรื่องเนาะมาว่ามาเรื่อยลู่เรื่องมานั่นได้ไปแล้วมาเนาะโอ้ที่มันเช่นเนี่ยลู่เรื่องสิ่งนี้สรุปว่าสิ่งนั้นเราเปลี่ยนเนี่ยไหมตัวอย่างงวยจีตัวอย่างจอยว่าจีตัวอย่างฉันตาจีตัวอย่างเว่ยดีกรีเท่ตัวอย่างตัวอย่างสิ่งที่บอกว่าสิ่งนั้นโอ้ลู่เดียวว่าสิ่งนั้นโอ้พอเปลี่ยนแล้วใช่ไหมที่รู้ไหมจันทร์รู้แต่ด่าเรื่อยมาเนาะซึ่งจริงซึ่งทราบว่าเสียสุรายธรรมเสียสุรายเนี่ยไม่รู้เนาะจันทร์กูจ้าเนี่ยมีเนี่ยด้วยนี่ละมีสิ่งเชื่อมาเลยด้วยนี่ละยังเลยจ้าเกิดกูรายเนี่ยกูเชื่อมาจงด้วยจบพิจารณาเลยยารีฮ่าเรื่องยังต่อธรรมเสียสุรายเนี่ยไม่รู้เตี้ยเสียสุรายเนี่ยไม่รู้แต่ช่วยยงเนี่ยตายยงเนี่ยเนาะมาเสียสุพิจารยงพิจารเตี้ยเสียสุพิจารยงพิจารไปเอ้ยวันนี้เสียสุพิจารยงพิจารไปกงลูกทำสินสารเอาน้อได้หรอยงเตี้ยยงไทยเดใช่ยารีแต่มาเสียรู้เตี้ยเสียรู้อันมุรสองนู้สุดละฉันเอาพิจารว่าอะไรยินว่าฉันเอาเนี่ยลูกพ่อสองเบนี่กูเดียวเนี่ยนี่พี่น่ารักไอ้เนี่ยนี่บุรุษสันลูกจงป่าไรได้ฉันรู้ไอ้เรื่องว่าเดี๋ยวเรื่องงวยล้วนบ้านเนี่ยเดี๋ยวเรากูเล่นไม่ใช่เดียวทำมาตัวเท่าไหร่เราตอนนี้กงสองอะไรหามิวเรียลี่อะไรมิวบ้านเนาะโอ้สุยาบันไอ้เรื่องว่ามีมาสิวัยบันส่วนนี้ยังต้องยังจ่ายอะไรหามิวบ้านเนี่ยเราชู
ဟိုဝေးလံခေါင်တည်တဲ့နေရာဆိုတစ်ဖက်ကြတဲ့ဟာမျိုးပါပဲအဲ့လိုအခြေအနေတုန်းကနေရနေပြီးတော့ကျွန်တော်တို့ကလက်ပြန်ပြန်မယ်ဆိုရင်တစ်ဖက်ခါရောက်မယ်ရန်ကုန်ဆိုတော့လူဂျုံပါလိုက်တာနော်ပတ်စံသိမ်းဆဲချီပြီးတော့ပါကျွန်တော်တို့လည်းအဲ့ဒါကိုဂီယူတစ်ဆိုင်နဲ့တလန်လုံးနှစ်ယောက်နော်ယူလာယူလာတော့ရန်ကုန်ရောက်တော့အဲ့ဒါနှစ်ယောက်သားချိန်ပြီးတော့မှအဲ့ဒါသွားပေးတာပေါ့အဲ့ဒီလူဂျုံပါလိုက်တဲ့အိမ်ုံသွားပေးတာသွားပြီးတော့ကျွန်တော်တို့ကငွေထုတ်ကိုအပ်ပြီးတော့ရီးကြည့်ပါအောင်လို့ရီးလိုက်ပါအောင်လို့ပြောတာပြောတော့အဲ့မှာအိမ်ရှင်ရဲ့သမီးကဝင်ပြောတယ်နော်သူကတက်ကသူကအခုကတော့ကတိကဖြစ်သွားပြီထင်တယ်နော်ဆိုတော့တက်ကသူကနီးပြဆရာမပါသူကဝင်ပြောတယ်ဘာဝင်ပြောဆိုအော်မလေးဆရာရဲ့ဘာရှိဆရာလို့လဲအမေရှိမနေနဲ့ဘာရှိဆရာလို့လဲဆရာလောကဆရာတို့ယုံပြီးသားလေဆရာလောကမှာဆရာတို့လူမျိုးအမမယုံရင်ဘသူကိုယုံရတော့မလဲတဲ့သူကလည်းပြောတယ်ကျွန်တော်အဲ့စကားကိုကြားတဲ့အခါအာစင်ချင်းစဉ်းစားမိသွားတယ်ဟုတ်လားစင်ချင်းစဉ်းစားမိသွားတယ်သူကဘာပြောကြတာဆရာတို့ဆိုတာကျွန်တော်တို့ရဲ့ဥပရိယုတ်ကိုပြောတာမဟုတ်ကျွန်တော်တို့ရဲ့နော်ရှိတာမရှိတာပညာတတ်တာမတတ်တာကျွန်တော်တို့ရဲ့ပတ်စံရှိတာမရှိတာအဲ့ဒါကိုပြောတာမဟုတ်ကျွန်တော်တို့ဓမ္မဆရာအချိန်ပြည့်အမှုတော်ဆောင်အမှုတော်ဆောင်နေဘုရားလူတွေအဲနော်ဓမ္မဆရာတွေဆိုတော့ယုံပြီးသားပဲဆိုပြီးတော့သူကအာပြောတာအဲ့တော့ဟိုလူတွေရနော်လို့ငါတို့ကိုယုံကြတယ်နော်လို့ငါတို့ကိုစိတ်ချကြတယ်လို့အဲ့သူတို့ယုံကြည်တဲ့အချိန်သူတို့စိတ်ချတဲ့အချိန်ငါတို့ရဲ့အတ္တဒါဘုရားနဲ့တိဆောက်ပြီးအတ္တဒါကိုသွားမှာတို့ကျွန်တော်စင်ကြင်မိတယ်ဘုရားသခင်နာမှာဘုန်းကြီးပါစေဒါပေမဲ့အခုကတော့ကြားနေရမြင်နေရတွေ့နေရတဲ့အရာတွေကဟာဓမ္မဆရာလို့ပြောရမယ်ခေါ်ဆိုရမယ်အရာတောင်တော်တော်လေးကိုခက်တယ်အတိမပြုတ်ရမယ်ဟာတောင်တော်တော်လေးကိုခက်တဲ့အနေထားရှိတယ်နော်ဖြစ်တယ်နော်မယုံကြည်သူထက်တောင်မှပို့ဆိုးတဲ့ပုံစံမျိုးတွေတွေ့ရတယ်အဲ့တော့ညီကုံတို့မှဒီနေ့ကျွန်တော်ပြောချင်တာကလူတယောက်ကို तू ဘာလဲဆိုတာထဲ तू ဘယ်လိုလူလဲဆိုတာပုံပြီးအရေးကြီးတယ်ဒီလိုပဲသင်ရဲ့အတ္တတာကိုလည်းဖခင်အဲ့လိုကြည့်တာသင်ဘာလုပ်နေလဲဆိုတာမကြည့်ဘူးဘာသဘောနဲ့လှုပ်လဲဆိုတာကိုကြည့်တယ်သင်ဘလောက်ပေးကမ်းလှူဒန်းနေလဲဆိုတာမကြည့်ဘူးဘယ်လိုစိတ်နှလုံးနဲ့ပေးကမ်းလှူဒန်းနေလဲဆိုတာဖခင်ကကြည့်တယ်သင်ဘလောက်သဘောနဲ့ပြောလိုက်တာလဲသင်ဘလောက်သဘောနဲ့ဝေဖန်လိုက်တာလဲသင်ဘလောက်သဘောနဲ့ထောက်လိုက်တာလဲဆိုတာဖခင်ကမကြည့်ဘူးအာ sorry ဘယ်လိုစကားနဲ့ဝေဖန်လိုက်တာလဲသင်ဘလောက်ပြောလိုက်တာလဲဆိုတာဖခင်ကမကြည့်ဘူးဘာသဘောနဲ့ပြောတာလဲအာတဘောနဲ့ဝေဖန်တာလဲဆိုဖခင်ကကြည့်တယ်လူတယောက်ကိုအပြစ်ဖော်ပြရမယ်တမန်ကျမ်းစာကပြောတယ်နော်အပြစ်ကိုဖော်ပြတော့ဆုံးမသွန်သင်ခြင်းကိုပြုလို့တယ်ဒါပေမဲ့အဲ့အပြစ်ကိုဖော်ပြတဲ့အခါမှာကိုယ့်ရဲ့အတွင်းသဘောကမှန်ကန်ဖို့လိုတယ်နှိမ်ချခြင်းတဲ့သဘောစော်ကားခြင်းတဲ့သဘောကဲငါနိုင်တော့ဖိလိုက်မယ်ဟဲ့ဆိုတဲ့သဘောနဲ့လှုပ်ရင်တော့မားပြီအဲ့ဒါဟိုလူဘလောက်မားနေမားနေနော်ဟိုလူကဘလောက်လွန်ကျူးနေလွန်ကျူးနေကျွန်တော်ကသူ့ကိုပြောလိုက်တဲ့စကားထောက်ပြတဲ့အရာပေါ်လိုက်တဲ့အရာကကျွန်တော်စိတ်သဘောထားလွဲနေရင်မားနေရင်အဲ့ဒါသူ့အမကို့အမဖြစ်ရောဒါဆိုရင်ပြောလို့မေးလိုက်မယ်ဆရာရဲ့သူများအပြစ်ထောက်တာပဲဘလို့သဘောနဲ့ထောက်အောင်လဲကောင်းစေခြင်းတဲ့သဘောနဲ့ထောက်အောင်မသူပြုတ်ပြင်စေသူ့ကိုပြုတ်ပြင်စေလို့တဲ့စိတ်သဘောစေတနာစိတ်သူ့ကိုနောင်တရစေလို့တဲ့စေတနာစိတ်သူ့ကိုဖျားဘက်ကိုပြန်လှည့်စေလို့တဲ့စေတနာစိတ်အဲ့ဒီစိတ်ကလေးနဲ့ထားပြီးတော့ကျွန်တော်ကပြောရမှာအပြစ်ကိုထောက်အောင်ဘောဒါပေမဲ့ဒီခေတ်ကာလမှာလေတအားဘာဝလုံရတဲ့လူကြီးတဲ့လူတွေတအားများတယ်နော်စေတနာအတိမတ်မပြုတ်တဲ့အပြင်စော်ကားတယ်ကျေးဇူးကိုအတိမတ်မပြုတ်တဲ့အပြင်ပြန်ကန်းတယ်ဒါမျိုးတွေအများကြီးများဒါနဲ့နှုတ်ကပတ်တော်ပြည့်စုံတာပါတကယ်ကတော့နောက်ဆုံးတော့ကာလရဲ့နှုတ်ကပတ်တော်ပြည့်စုံတာနော်အံကလာနိုင်လူတွေကမမနာထောင်လွားတော့သူမြစ်တာတရားခေါင်းပါတော့သူကိုကျိုးကိုပဲရှာတော့သူဘာညာပေါ်ပဲဆိုအများကြီးပဲလေကျန်သခင်ရှုကိုယ်တိုင်းလည်းပြောခဲ့တယ်ချစ်ချင်းမြစ်တာခေါင်းပါလာမယ်အချင်းချင်းအပ်ကြမယ်နော်ထောင်လွားစော်ကားတဲ့နေရာတွေအများကြီးပေါ်လာမယ်ဆိုတော့အများကြီးပဲသိပြီးတော့အဟောဆရာတော့မဟုတ်ဘူးဝန်ထဲဆရာလည်းမဟုတ်ဘူးနှုတ်ကပတ်တော်ပြည့်စုံတာတကယ်တမ်းချစ်တယ်မယ်ဆိုရင်တော့ဂျေဆုတော်ချီးမွမ်းဆရာပါဟာလေလုယာဒါကြောင့်မလို့အမှုတော်ဆောင်ဆိုရင်လည်းဘယ်လိုအမှုတော်ဆောင်လဲတကယ်ပဲဖျားခေါ်ပြီးတော့စကတ်တဲ့အမှုတော်ဆောင်လားဝမ်းရည်အတွက်လုပ်နေတဲ့အမှုတော်ဆောင်လားကြော်ချားဖို့ထင်ပေါ်ဖို့ဟာကားစီးနိုင်ဖို့တိုက်ဆောက်နိုင်ဖို့ငွေချမ်းသာဖို့လုပ်နေတဲ့အမှုတော်ဆောင်လားကျွန်တော်တို့ဖ
ဖျားလူလားငွေလူလားနော်အဲ့ဒါအာစမ်းစစ်ဖို့အရေးကြီးတယ်သိဖို့အရေးကြီးတယ်ဘယ်လိုလူလဲစကားတစ်ခုကိုပြောတယ်ဘာစကားပြောတယ်လဲဆိုတာတဲ့ဘယ်လိုသဘောနဲ့ပြောတာလဲအလုပ်တစ်ခုကိုလုပ်တယ်ဘာလုပ်လဲဆိုတာတဲ့ဘာသဘောနဲ့လုပ်တာလဲအဲ့ဒါကပိုအရေးကြီးတယ်ပေကံပါဝင်လူနန်းနဲ့ဘလောက်တောင်ပေကံဘလောက်ပမာဏကြီးပေကံပါဝင်လူနန်းတယ်ဆိုတာတဲ့ဘယ်လိုသဘောနဲ့ပေကံပါဝင်လူနန်းတာလဲနော်မနေ့ကကျွန်တော်သက်သေခံခဲ့တယ်လို့ပဲကျွန်တော်ကားကလေးအခုညီပေးမယ်ဆရာမိသားစုဆရာရဲကားကူညီပေးမယ်ဆရာလိုင်းပေါ်တော့မတင်ပါနဲ့တော့ဆရာရဲအဲ့လိုမျိုးတားတဲ့လူများများကျွန်တော်စီမှာအလူငွေပေးတဲ့လူတွေနော်ကျွန်တော်စီမှာယုံကြည်ခြင်းမျိုးစီလမ်းပို့တဲ့လူတွေ love kit ပေးတဲ့လူတွေအဲ့လိုတားတဲ့လူများများပဲများများနော်တချို့ကမတားမိဘူးကျွန်တော်ကတင်ပြီးတော့ဆရာရေမလုပ်ပါနဲ့နော်ပြန်ဖြတ်ပေးပါဒါမျိုးဒါပြောတဲ့လူတွေရှိတယ်ဟိုညာနော်သုံးလေးကကြုံဘူးတယ်ပြန်ပြန်ဖြတ်ရတယ်ဆိုတော့လူမျိုးလေးတွေအဲ့တော့ဒီသဘောထားလေးတွေကမှန်နေတယ်လေတင်ပေါ်ဖို့မဟုတ်ဘူးကြော်ချဖို့မဟုတ်ဘူးလူထင်ကြီးဖို့မဟုတ်ဘူးနော်ဒီဘောရာလေးတွေအဲ့ဒီအရာလေးတွေပေါ်မှာမျက်မြင်မရတဲ့ဝိညာဉ်ရာကောင်းချီးမင်္ဂလာလေးတွေရောက်လာတာနော်ဆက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 ်ပြီးတော့မှအဲ့ကျွန်တော်ရဲ့သဘောထားတွေကိုဒီနေ့စမ်းစစ်ဖို့လိုတယ်နော်သင်ဘယ်လိုသဘောနဲ့ပြောဆိုတာလဲဘယ်လိုသဘောနဲ့လှုပ်ဆောင်တာလဲဘယ်လိုသဘောနဲ့ယက်တည်တာလဲတမချန်းစာပါတုတ်တန်ချန်းအခန်းကြီး16အငယ်1နဲ့တုတ်တန်21အငယ်1နှစ်ပိုင်းလုံးက1တည်းကြီးပဲအငယ်ကတော့16နဲ့21နှစ်ကျွန်တော်ချန်းစာဖတ်ပေးခြင်းနဲ့တုတ်တန်ချန်းအခန်းကြီး16အငယ်1လူသည်မိမိကျင့်သမျှတော့အကျင့်တို့ကိုနှစ်သက်တည်းဤထာဝရဘုရားမူကားစိတ်တဘောတို့ကိုချိန်တော်မူ၏16နှစ်ပါ21နှစ်ကိုကျွန်တော်ဖတ်အောင်မယ်လူတို့သည်မိမိတို့ကျင့်သမျှသောအကျင့်တို့ကိုနှစ်သက်တည်းဟောရာဖျားမူကစိတ်နှလုံးတို့ကိုချိန်တော်မူ၏ရစ်ပူဇော်ခြင်းကိုနှစ်သက်တည်ထက်ဖြောက်မစွာပြုခြင်းတရားသဖြင့်စီရင်ခြင်းကိုဟောရာဖျားသည်တာ၍နှစ်သက်တော်မူ၏အဲဒီမှာတော့ဖျားအတွက်အလုံးလုံးတဲ့ဆိုတာထက်စိတ်နှလုံးသဘောမှာဖရားသဘောပြည့်ပြီးတော့တရားဘက်မှာယက်တည်တာဖရားပုံပြီးနဲ့တက်တယ်တဲ့ဒီကနေ့ကျွန်တော်တို့လောကကြီးထဲမှာဒီဘာလောကထဲမှာတိုင်းနိုင်ငံတွေထဲမှာကျွန်တော်တို့တိုင်းပြည်မှာအချိန်နေအချိန်ခါတွေအနေထားတွေဒီຢာတွေအရတရားမှုတွေမတရားမှုတွေပေါ်လာတယ်ဒီမှာရုရှားနဲ့ Ukraine အရေးပဲကြည့်မလားဟိုမှာဒီမှာအများကြီးပေါ့ဗျာနော်ကျွန်တော်တို့တိုင်းပြည်မှာလည်းဒီလိုပဲဆိုတော့ပြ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 ကြီးကျယ်စကားတော့អော်နေတယ်။အာကြီးကျယ်တစ်ခါတဲ့ဟိုဖျက် wish service season 8ခံကနာနာထဲတဲ့ဝဝနဲ့ကြီးကြီးမားမားနဲ့လူတွေညာနဲ့ထောင်နဲ့ခြီးပြီးတော့အာအပြင်ပန်းကြီးလိုက်လို့ကတော့သခင်ယေရှုအဝေးကနေလှမ်းကြည့်တဲ့သင်မောတဖန်းပင်လိုပဲစိတ်ဆိုးအရွက်တရားဝေစာပြီးတော့အော်ရွက်ရှိသေးတယ်ဆိုတော့ဒါအသီးမခုသေးဘူးဒီအပင်ကနော်အသီးခုလိုက်ရင်အရွက်တွေပါကျွေတယ်လေအဲ့ဆိုမရှိတော့ဘူးလေအသိမခုသေးဘူးโอเคအသိရှိမှာပဲလို့ထင်တာသွားတာအနာရောက်တော့အသိရတလုံးမှမတွေ့ဘူးအရွက်တွေပဲဝေစာနေတယ်ဒီကနေ့အရွက်တွေဝေစာနေတဲ့သာသနာလုပ်ငန်းတွေအများကြီးပဲအရွက်တွေဝေစာနေတဲ့အသင်းတော်တွေအများကြီးပဲ church တွေအသင်းတော်လို့ပြောတာဟိုခရစ်တော်ရဲ့ခန္ဓာကိုယ်ပြောတာမဟုတ် church အစဦးအသင်းဘွဲ denomination ဒိုင်းကနအသင်းဘွဲတွေနော်အရွက်တွေဝေစာနေတဲ့လူတွေစီကားနေတဲ့အော်တခါလေလူတွေအထင်ကြီးနေတဲ့အားကျနေတဲ့လူတွေဆယ်လီတွေအများကြီးရှင်းနေအများကြီးပဲအပြင်အသီးအရေးကြီးတယ်သခင်ရှုလို့ကျင်တာအရွက်မဟုတ်ဘူးအသီးကိုလို့ကျင်တာအဲ့တော့အပြင်မှန်းမှာကတော့ဒီလိုပဲဒါပေမဲ့မတရားမှုဘက်မှာရှိနေတရားမှုဘက်မှာမရက်တည်ဘူးကျမ်းစာပြောတယ်ရစ်ပူဇော်ခြင်းအကျင့်ထက်စိတ်တဘောတာဖြောက်မဲ့ခြင်းဟာလေတရားအဖြစ်ကျင့်ခြင်းရစ်ပူဇော်ခြင်းကိုနှစ်သက်တည်ထက်ဖြောက်မစွာပြုခြင်းတရားသဖြင့်စီရင်ခြင်းကိုထော်ရပြသည်တာ၍နှစ်သက်တော်မူ၏ထောင်လွားသောမျက်နာမာနကြီးသောနှလုံးမတရားသောသူတို့၏အလင်းတော်လဲအပြစ်ပါ၏တဲ့အာပြန်ပြောမယ်နော်ထောင်လွားသောမျက်နာမာနကြီးသောနှလုံးမတရားသောသူတို့၏အလင်းဆိုတာကောင်းမှုကိုပြောတာနော်
Hong Lua Chin and Kong Mu loaded. Mana Chichin and Kong Kong the Omugo Pudodu. No, I will not my ballet. Hong Lua Yena, Mana Chito no Matea Dodu. Mateato Pep to buy my jetty, the Mateato move by my jetty needed, and my Kong Nario loaned it, a sort of CB Nario loaned it. A jetty woo with us alone in it. Payamu, a chicha loaned it. Oh, Kangana, Madure, Mia, Chicha, oh, Chilano, Omian, the Oyome, I met the Yabu, my machine, the Yabu, my machine. Do not look at Kamu dole, Piaz can shame, ma, Arele, a lint or a pipa e. Throw look at Kamu Guduma, Jepare. Throw look at Piamu, Piamu or Emma, Jepare. Amros on Genema, Jepare. Now, Ozia, but John Pia sing alone chain. Pia sing alone, Chia, sing alone chain. Luaco china, chinko, load a logo, go and knit at the china. Satonia lo shawna in china. Chadatia, all right, I'll do what Jana cheap down there, Lacan do china, PDP, Jolapi, who are eh, only wink on it. You put a chop sack heavy. Get your puta. No, I don't want your PDP to be guago. Get out of a go, Mumago, one yawn it. Go load a logo, go chin, go load like that, you go, knit that, you know, the water, Janita. Let me pay us, say the water out, Chia, go, a twin say, go, Chia. A twin say, mama, nane, no? Any omni move on my watch over, I omni move on my channel, name it on my house or loading zero, eh, Piazza can shame my dobby. Homrado? Homrado, Nina, mana cheat on the low? But the yado to do a lint or let a pipa eat. Dudo di, mimi chinto, a chingo. Nitta dai, power up yamuga, sing along logo, chain on we, ya, dreno chida. Then below pay like less or the papa now, which you know. Then pay jachi, bait a town chi, lude, china malada mudi out. Now, as I'll do the apama now, be amateur, a dreno chida. The children are watching, I'm watching, I'm moving. Then I'm going to be learning a piano. Ah, I'm going to be learning a piano. I'll be my best. I'm going to be a little bit. เพลาะอลุลุ่นနိုင်တယ်လဲဆိုတာเพลาะအစိတ်ခံနိုင်တယ်လဲဆိုတာเพลาะစက်ကအနံနိုင်တယ်လဲဆိုတာเพลาะအမှုဆောင်နိုင်တယ်လဲဆိုတာဘုရားသခင်မကြည့်ဘူးဘာသဘောနဲ့အမှုဆောင်လဲဘာစိတ်သဘောနဲ့စက်ကအနံလဲဘာစိတ်သဘောနဲ့ပေးကမ်းလှူဒန်းလဲဘာစိတ်သဘောနဲ့လှုပ်ဆောင်နေလဲဆိုတာကိုဘုရားကကြည့်မြင်ပြီးတော့ချိန်တာဖြစ်ပါတယ် Lujin Shin and Eddie Lubeno. Lujin Shin and Eddie Lube. A Piamma blow, pet cheap your shoe, we are coming. A Piamma do a tinchy, Liza Acha Lopway up, Sine Yenle, Piazka, a twingo, Lujin Shin, a twingo cheetah. Shimwilao, Piazka, Bioresga. A wiggle big day to pay the case on a better bidop. Iliaba, Shima, Aminada. No, Iliaba, Aminada, Shima. Oh, you're not better. Oh, my leg, Nigo, not her. လျောက်ချစ်တယ်သူတို့ခုနှစ်ယောက်ပြီးရင်ဒါဝိဒါဝိကရှိအောင်မြောက်တာဓမ္မရာဇဝင်ပထမဆောင်ခန်းကြီး16အခန်းငယ်6ကိုကျွန်တော်ဖတ်ချင်တယ်သူတို့ဒီရောက်လာတော့ခါအေလီယာဘကိုကြည့်ရှုရွေ့စင်စစ်ထာဝရဘုရားခွင့်နဲ့ဘိသိက်ခံရတော့သူသည်ငါ့ရှေ့မှာရှိဤဟုဆိုလေတော့ထာဝရဘုရားကသူ၏မျက်နာသူ၏အရက်ကိုမကြည့်မရှုနဲ့သူ့ကိုငါပဲပြီထာဝရဘုရားသည်လူမြင်တကဲ့သို့မြင်တော်မူသည်မဟုတ် Ludi Ascendran go Chishuta e. Taura Piamuga Nalongo Chishutati u Shamuila a Maitomu e. Iliabaga Kangan Yan Ya Tong Dong Mau Mau Koabla Tan Tan Swan Swan. Lushima Shaula like the call it the get. Chila ha, damn you must sit the yegua, damn you must shimbi, ubri yogua, damn you must the get, no? Do mamma home, but do Piumles or the bones and you know, a pima. ชมวยลาดออกมาฮ่าอ้าวจ้องมาล่ะเนาะฮ่าทาเบ้เอเลียบะเบ้สีบุเลอยู่แล้วไปเตยเบ้มะโลพระทิกินบอกเลยทายเมมะท่านเนี่ยชมวยลาทายงาตู้โหมยวยอู้เป้เด้ตู้เยอะหยัดมองตู้เยยกเยตู้เยอะเปญมันกกขนาอูมะจิเน่ลูอะซินตระนโกจิชุเด้ทาวราพระกะใส่นะลุงโกอิสกาเลเปลี่ยนผัดเมลูดีอะซินตระนโกจิชุตะอิทาวราพระหมู่กะณะลุงโกจิชุตะตีหุชมวยลาอะเม็ดดอมูอิ
ya tak kena lawan cik ya, nah, jangan cenderung bermas kasih ya mula, oh balik yosin ya kira, nak lawan lumai, abby mara tu lumai be, abby mara tu ya lawan ya karo, no, lu ojo lah me, tu deh abby mara tu mewe, tapi tu an lawan hal ini dah le, no, tu mewa kunyi dah deh kunyi cene, pema cene, degego tu a, pesa cene segitu borah sih deh, tapi mule, no. Cuali, apa yang mas kali cuci ni rau le cida, sekali cuci lego cii, biro is kali cuci lego, ah nara umiro si le cumi pada kanan le lengkai aw, jadi nade aw, no, biro hamil le, si le, miai, solo, era balik, apa yang bani, biar kita apa yang bani umji ule, aduin nala umji de, dawai lara kaca dawai kaba, ma lu tenji, leza, aja lopwe ya, bama mesti uno dawai ka. Kamu masih u, satu, seni, selalu ya tu ko kau ke lagi, tu di ni dah sepan si i, la to seni cepoi to ni nale si i, ah, tahu ini lagi lah, tu deh le, sejauh dah ubi, no, eh juga, satu ni ni dah mau bau, no, tu sejauh dah pebo, so, hello. Lagi lor luci lagi le, tu di ni dah sepanjang si ide. Asal lah, ini cepu itu mian nale si ide. Cila yang biasa, biasa mesono dikit na biasa mesono, mungkin macam cawan yang dua barai dahui ka. Kalau dikit na cip mesono, biasa mesono caw kali lulu la, kiri lulu, bungsan tema ada bungsan lebo. Tapi biasa ke biasa semua, semua la ta, orang ngaji le tu be, tapi bete bete. Ah, lu ni na soi na temui bo, no, lu ni na soi. Lisa lau si alam si, aja lau aku lau si alam si, itu yang jiz ya, ubri yau lemahau, neda lemahau, macam mana kau leh saya dorale, mian aku kui malu kui le malu kui le sah kui tan, mian aku kui malu kui tan malu mian di bungsan ni lara, laksa, mian taring ada zazi swab jadi ni mukang yang aku cuit je masuk, dah saya dorale, ah, awak, apa ni, kau leh ka, dah wujud pun leh uji bido, dah macam tu mesti lah ka, ah, anak aku sih ye. Nana tak kuga, Almighty God ya, degi supernatural power ga, tu si machine ni ada bentuk ibu, tayar le, mah. So, cerita awak ni kau mana apa nak kamyah? Ini ni cerita ni dah naik apa biasa? Cerita ru ye, terborar ego, biasa kan si mah, yang biro mah, hupo biro wing kaya, sensi ya, no, tengha, pedule. Balu lalu le surat eh, tengha belu lalu le surat pobi, jiji bade. Bajang le soye, payaga teng, seina longo, amye cibro, cini le paya, cito jang. Asam lu, cemana siapa anga, tu ye mesui kayu, sahir le kama, kilo biar no. Teng di seina long kongsa ti, tai, ayah ayah, nai kongsa sejenga, kudo ye nama manga sana si. Ayah ayah kongsa cing surat le. Mereka jangan wengah kira no, semena kongsi mengla. Ayah ya kongsa jen semen jen so, senglong kongsa jen ni tuara. Ayah katanya senglong ni cebu biro tuara apa je. Ajar jangan dia segda bora di right attitude, truth attitude. Jom esona spirit attitude win ni dapat. Mungkin dah segda bora, no, semen dah segda bora, tamat dia segda bora. Jangan lu atwin ema, ikhlas bodoh, senjeng bodoh, jiji barai, lua barai. Ikan mana mian kena. Sanse bapa piat kencing mahamana ne kosin lo kau ton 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 ma no piat kencing mas kapio twin tempora alung piat kencing poba kuro cunoi twin kuro sisiba cunoi nalo kuro sisiba di nalo mas senjeci kuro simpanse namu ba kuro atet depan kuro tabau tebe ba di luar sudang tena no cunoi rua gelo iko morma miak miak piat kencing kau melu nain do abjad kuma mesiba di time Piyadkin sima te atwe pedo ma akwenye gongdwara swa mishiba. Piyadkin leba. Piyadkin atwe yayaganong tuwa ba. Chonru ye, na loundhane atwe nta borari gu, tan shinto winyano ga shinlin sinje zibiro ma. Tu ye winyano bo ne, diwa zibi no ga ma na lound la to du miya te cha ba zi. Piyadkin nukwa rane yagwa yon kongji bi ba zi. Amen.